ချစ်ခင်လေးစားပါတော့အားကစားဝါသနာရှင်မိဘပြည်သူများအားလုံးမင်္ဂလာပါခင်ဗျာ2014ခုနှစ်ဇူလိုင်လ30ရက်နေ့မှာတော့တောဘက်ဆိုင်ရာစစ်တပ်ကတူရန်ကုန်ရဲ့250ပြည့်အထိမ်းမှပမုံကချုပ်ဖလားဘလုံးပြိုင်ပွဲရဲ့နောက်ဆုံးပွဲကိုရန်ကုန်မြို့တထုံလမ်းမှာရှိတဲ့တပ်ကတူများအားစားခွင့်မှာကျင်းပပြုလုပ်ခဲ့ပါတယ်ပြန်ပွဲမှာဆိုရင်တော့အသင်း6တင်းပါဝင်ရှင်ပြိုင်ပြီးနောက်ဆုံးဘောလုံးပွဲကိုတော့တတိယနှစ်အသင်းနဲ့ဒုတိယနှစ်အသင်းတို့ကတွေ့ဆုံရှင်ပြိုင်ခဲ့ကြပါတယ်ပြိုင်ပွဲကိုတောဘက်ဆိုင်ရာစစ်တပ်ကတော်မှတာဝန်ရှိပုဂ္ဂိုလ်များကျောင်းသူကျောင်းသားများတက်ရောက်အားပေးခဲ့ကြပါတယ်ခင်ဗျာပြန်ပွဲကိုတော့ညနေ၄နာရီမှာစတင်ရှင်ပြိုင်ခဲ့ကြပြီးပထမပိုင်းမှာတတိယနှစ်အသင်းကဒုတိယနှစ်အသင်းကိုဂိုးအတာစုဖြင့်ကစားနိုင်ခဲ့ပါတယအဲဒီနောက်ပြိုင်ပွဲပြီးနောက်မှာတော့တတိယနှစ်အသင်းဟာဒုတိယနှစ်အသင်းကို8-2ဖြင့်အနိုင်ရပိုဆွဲသွားခဲ့ပါတယ်ခင်ဗျာဆက်လက်ပြီးပြိုင်ပွဲပြီးနောက်မှာဆိုရင်တော့စုချင်းမြင့်ချင်းအခမ်းအနားကိုဆက်လက်ကျင်းပပြုလုပ်ခဲ့ပါတယ်အဲဒီနောက်ပွဲစဉ်တလျှောက်အကောင်းဆုံးစုများကိုအသီးသီးပေးအပ်ချီးမြှင့်ခဲ့ကြပါရခင်ဗျာဆလာဘီဒုတိယဆုရရှိခဲ့တဲ့ဒုတိယနှစ်အသင်းနဲ့ပထမဆုရရှိခဲ့တဲ့တတိယနှစ်အသင်းတို့ကိုစုတဆိတ်အသီးသီးနဲ့ပမောကချုပ်ဖလားအားပေးအပ်ချင်းမြင်ခဲ့ကြပါရခင်ဗျာကျွန်တော်တော့ဖုံးမင်းချင်းပါကိုအာတူဝင်းနားမှာနေပါရောကျွန်တော်ကတက်ရပါခင်ဗျဟုတ်
ยังเยาว์ไว้กูจะรู้เลยยังเนี่ยทวินีสิงห์เราคุณพลายยังเยาว์ไว้กูฮะคือสาเหตุเราจะรู้ยังทวินีสิงห์ใช่ไหมคือเราเลยยังจีนไม่ไหวกูโอเคอ๋อแต่ไม่ได้เอาไปเอาไปไว้ก็โอเคจนว่าเราโหมูลานันตะกระยาซอดาแล้วครับเนี่ยเอาตะกระยาด้วยเลยดิตะกระยามาซอดาแล้วโอเคจนเราก็เราดีเอาปาจุพลาสุดแล้วคณะทุนนี่ซินะวะน้องนี่จ่ายเลยเดี๋ยวนี้ก็อาวุธเปลี่ยนอย่างรู้ซ้อมเสร็จแล้วโอเคจ้าอองดูเฮ้ยมาดรอองดูเฮ้ยมาแล้วเราเสียรู้2ไตเลยตัวเวสัยอาชีพตะกระยาปามาก็จุพลาสุดไปแล้วเลยอเมเร2ไตบอลลูนไม่ลุบไปดินี่ก็เราปูไปแล้วจนเราดี250ปีเนี่ยไต่ส่ายในคาจ้าเราเราปูบีซีซีกากาลุบขึ้นได้ป่ะเนาะ2ไตปูไปแล้วอะไรမျိုးปูไปแล้วสุสุซีซีเนี่ยอะดันบ้องสู่ปาวินลาวสุสุซีซีลุบขึ้นไปได้ดินี่ส่วน2นิดสะไต่ใช่ป่ะปาวินเนี่ยอะดันบ้องสู่เราเฟสเซียนี่ซาပြီးတော့အလုတ်တင်ဆရာဝင်ပေါ့ကျွန်တော်ဒီနှစ်မှာဆိုเฟสเซียเซคันด์ยาเตียฟูดิยาไฟเน่နောက်ကျွန်တော်တို့ဟောက်ဆာဂျင်เนี่ยအလုတ်တင်ဆရာဝင်အနေနဲ့ဟိုဘွဲ့လွန်ဆရာဝင်အနေနဲ့ပေါင်းပြီးတော့တင်းပေါ့စုစုပေါင်း6တင်းပါတတိယနေ့အတင်းကတကယ်ပဲသူတို့ငကိုတွေကလိုလိုချင်ချင်နဲ့ဒီဖလားကြီးကိုရိမှန်းပြီးတော့တစ်နှစ်လုံးကြိုးစားလာတဲ့အတင်းဖြစ်ပါတယ်မနေ့ကဆိုလို့ရှိရင်သူတို့ကဆီမီဖိုင်နယ်မှာထွက်ခဲ့ရတာပေါ့နော်မနေ့ကသူတို့ second year ဘဝတော့ကဒီဆီမီဖိုင်နယ်မှာထွက်ခဲ့ရတော့သူတို့မာရီယာနေစပြီးတော့သူတို့အခုအချိန်ထိကြိုးစားနေတာနှစ်တိုင်း training ဆင်းပြီးတော့တကယ်တင်းမြစ်ထန်ထန်ကြိုးစားခဲ့တဲ့အတင်းဖြစ်ပါတယ်ကျွန်တော်အရင်ဝမ်းတာတာပေါ့ဘာဖြစ်လဲဆိုတော့သူတို့တွေကတကယ်လဲကြိုးစားထားတဲ့ခါကြတော့လေကျွန်တော်သူတို့လည်းသူတို့ training ကိုလည်းကျွန်တော်တို့အမြဲတမ်းလိုက်လိုက်ပြီးသွားကြည့်ပါတယ်ကြည့်တဲ့ခါကျတော့သူတို့တကယ်ကြိုးစားတဲ့ခါကျတော့အရင်ဝမ်းတာပါတယ်နောက်နေ့ခါလဲသူတို့တွေဆက်ပြီးတော့နောက်နေ့ fourth year မှာလဲဆက်ပြီးတော့ဒီ flower ကိုဆက်ပြီးစကူးနိုင်ပါစေလို့ဆုတောင်းပါတယ်ဆရာရှိပါတယ်ဗျကျွန်တော်တို့ဟိုပြီးလို့ရှိရင်မိုးရာသီကုန်တဲ့ခါမှာကျွန်တော်တို့ကျောင်းမှာဇပွဲနေတင်းတင်းပြိုင်ပွဲရှိပါသေးတယ်ဇပွဲနေတင်းတင်းပြိုင်ပွဲရှိရဲနောက်ကျွန်တော်တို့အခါအားလျော်စွာအဲ့လိုမျိုးအားကစားပြိုင်ပွဲတွေလှုပ်သွားဖို့အစီအစဉ်ရှိပါတယ်ဗျချစ်ကလေးစားပါတော့အားကစားဝတ္တနာရှင်မိဘပြည်သူများခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးခဲ့တာကတော့တောဘတ်ဆာယာစစ်တပ်ကတော်ရန်ကုန်ရဲ့250ပြည့်အထိမ်းမှာပမုခချုပ်ဖလားဘလုံးပြိုင်ပွဲလက်ဆောင်ဘလူးပွဲစဉ်ကိုမိဘပြည်သူများသိရှိစေဖို့အတွက်တင်ဆက်ပေးခဲ့ရဖြစ်ပါတယ်ကြည့်ရှုနေကြတဲ့မိဘပြည်သူညီကိုမနမများအားလုံးစိတ်ချမ်းသာခြင်းကိုယ်ဥကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ